ဘုန်းကြီးတို့တွေဘုရားဘာသာဖြစ်ရအလွန်ကံကောင်းတယ်ဘာဖြစ်လို့ကံကောင်းတယ်လဲလို့ဆိုရင်တရားကလွယ်မှားတာမရှိလို့ကံကောင်းတာလောက်တာမလောက်တာကိုတောင်းတော့ဘုရားဟောတဲ့တရားကလွယ်မှားမှုလုံးဝမရှိဘူးကိုမလောက်လို့ရှိရင်ကောင်းတာကိုကိုမလောက်ရင်ကိုမရမှာပဲရှိတယ်ဆိုတာတွေကိုကိုမချောင်လို့ရှိရင်ကိုပဲဒုက္ခရောက်မှာတယ်မြတ်စွာဘုရားသခင်ကိုရောမြတ်ကဟောတယ် တပပပတအာကရဏကုသလသူပတံမရာအကုသိုလ်မန္တမြမလုံးနဲ့ကုသိုလ်မန္တမြမိမိတဏ္ဍာမှာပြည့်စုံအောင်လုပ်တခြားဘာသာတွေနဲ့လုံးဝမတူဘုရားဘာသာမှာလှုပ်တဲ့နဲ့အကုသိုလ်ရဲ့လို့မရှိဘူးလှုပ်ရမယ့်အကုသိုလ်ဆိုတာမရှိဘူးမလှုပ်ရဘူးပဲဟောတယ်အကုသိုလ်မလှုပ်ရင်လှုပ်ရင်ဘာဖြစ်ဆိုချူအကုသိုလ်ရဲ့ တဘာဝကတာဝိဇ္ဇဒုက္ခဝိပါကဖြစ်ရှိတယ်